မကျန်းစာနဲ့အမေဖျားသခင်ဆိုတဲ့ခေါင်းစဉ်နဲ့တင်တို့နဲ့အတူဖျားသခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာတဲ့အချိန်ကိုယူကြရအောင်ဒီနေ့ခေတ်ဒီကဘာပေါ်မှာအသင်းတော်တွေအများကြီးရှိပေမဲ့အဲ့ဒီအသင်းတော်တွေကအမေဖျားသခင်ကိုဘာကြောင့်မယုံကြည်ကြတာပါလဲတမကျန်းစာထဲမှာအမေဖျားသခင်ကရှင်းရှင်းလင်းလင်းတရှိပေမဲ့လည်းသူတို့ဟာအမေဖျားသခင်ကိုမသိနားမလည်ကြပါဘူးဒီနေ့ခေတ်ကဘာပေါ်ကအသင်းတော်တွေဟာခရစ်တော်အန်ဆန်ဟုံးကနာမသိနဲ့ဒုတိယကျင်ကျွလာတဲ့ယေရှုခရစ်တော်အဖြစ်ဒီမြေကြီးကိုဘာကြောင့်ကျွလာတာလဲဆိုတဲ့အမှန်တရားဒါမှမဟုတ်အမေဖျားသခင်အကြောင်းအသိပညာလည်းတည်တည်ချာချာနားမလည်ကြပါဘူးအာဒံကိုမြေမှုကနေမဖန်ဆင်းခင်ကတည်းကအဖေဖျားသခင်နဲ့အမေဖျားသခင်နှစ်ပါးလုံးရဲ့တရှိချင်းကိုဖျားသခင်ကတည်တည်ပြုခဲ့ပြီးကဘာဦးကျမ်းမှာထင်ထင်ရှားရှားပြတ်သားပြီးသားဖြစ်ပေမဲ့ဒီနေ့ခေတ်မှာလောကဟာအဲ့ဒါကိုစိတ်မဝင်စားကြပါဘူးဖျားသခင်ကိုစိတ်မဝင်စားကြတာကကေဒီချင်းနဲ့ကောင်းကင်နိုင်ငံကိုစိတ်မဝင်စားဘူးလို့ဆိုလိုနေတာမဟုတ်ပါလားဒါကြောင့်ကျမ်းစာကမိစ္ဆာပရောဖက်တို့ကိုသတိနဲ့ရှောင်ကြလို့ပြောထားပါတယ်ဘာကြောင့်လဲဆိုရင်အဲ့ဒီမိစ္ဆာပရောဖက်တွေကြောင့်ဝိညာဉ်တွေကမလွဲမသွေဖြစ်စီချင်းခံရမှဖြစ်တဲ့အတွက်ဖြစ်ပါတယ်ဒါကြောင့်ဖျားသခင်ဟာပြည်ပြည်စုံတဲ့ကေဒီချင်းကိုရောက်ဖို့အတွက်ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအမြဲဘာလို့ဖို့မိတော်မူခဲ့ပါတယ်အသည့်မသွင်းမနှုတ်မပယ်ပဲဖျားသခင်ရဲ့နှုတ်ကပတ်တော်ကိုသင်ကြားတဲ့အတိုင်းလက်လျှောက်တဲ့ကောင်းကင်သားသမီးတွေအားလုံးဖြစ်ကြရမယ်လို့မိတော်မူခဲ့ပါတယ်ကျွန်တော်တို့ပတ်ဝန်းကျင်ကိုကြီးတဲ့အခါအသင်းတော်များစွာကဖျားသခင်ကိုအဖေလို့ခေါ်နေကြပါတယ်သူတို့ဟာအဖေကောင်းကြီးပြတော်မူပါဒါမှမဟုတ်အဖေအပြည့်ခွင့်လို့ပြတော်မူပါဆိုပြီးဖျားသခင်စီအမြဲဆုတောင်းကြပါတယ်အဖေဆိုတဲ့အခေါ်အဝေါ်ဟာသွေးသားဆက်နွယ်မှုကျင်းသက်ပေါက်ရှိတယ်လို့ဆိုလိုပါတယ်ဒါပေမဲ့လေဒီနေ့ခေတ်အသင်းတော်တွေဟာဖျားသခင်ကလူသားတွေနဲ့သွေးသားဆက်နွယ်ပြီးတဲ့ပတ္တခပွဲဆိုတဲ့အသက်ရဲ့အမှန်တရားကိုမဆောက်ရှောက်ကြပါဘူးပတ္တခပွဲကိုမဆောက်တာဟာဖျားသခင်နဲ့သွေးသားဆက်နွယ်မှုကဘယ်လိုဖြစ်မဲ့လို့ဆိုလိုတာပါလဲပြတ်တော့သွားတယ်လို့ဆိုလိုတာဖြစ်ပါတယ်ဒေါလိယာကျမ်းအခန်းကြီး9မှာလေဖျားသခင်ဟာသတ်မှတ်ထားတဲ့အချိန်မှာပတ္တခပွဲကိုမဆောက်ဘူးဆိုရင်သူတို့ဟာဖျားသခင်ရဲ့လူမျိုးကနေဘယ်လိုဖြစ်မယ်လို့ပြောခဲ့ပါသလဲပယ်ရှင်းရမယ်လို့မိတော်မူခဲ့ပါတယ်ဖျားသခင်နဲ့ဘာမှမသက်ဆိုင်တဲ့ဆက်ဆံရေးဖြစ်သွားမယ်လို့ဆိုလိုတာဖြစ်ပါတယ်ဒါအပြင်အမေဖျားသခင်တရှိပေမဲ့လည်းသူတို့မှာအမေဖျားသခင်နဲ့ဘာဆက်ဆံရေးမှမရှိဘူးဆိုရင်သူတို့စီကယ်တင်ခြင်းကိုအမှန်တကယ်ခွင့်ပြုပေးနိုင်မှာပါလားသူတို့ကိုထာဝရပျက်စီးခြင်းထာဝရပြည့်တန်တဲ့ငရဲရဲ့ထာဝရညီစေချင်းကိုပေးမှာမလွဲမသွေပဲမဟုတ်ပါလားဒါကြောင့်ကျွန်တော်တို့ဟာတမန်ကျမ်းစာထဲမှာမှတ်တမ်းတင်ထားတဲ့ကောင်းကင်အမေကိုလောကလူအလုံးစီဂုံယူစွာတသက်ခံပြီးထုတ်ဖော်တဲ့ဝိညာဉ်တော်ယုံကြည်ခြင်းအပြည့်အဝပိုင်ဆိုင်ရမှာဖြစ်ပါတယ်မိသားစုဝင်တို့အခုအချစ်ချင်းဘယ်လိုခေါ်ပါသလဲဥပုပ်နေ့မှာအသင်းတော်ကိုလာတဲ့အခါအလုံးကညီအကိုညီအမလို့ခေါ်ကြတယ်မဟုတ်ပါလားမှန်ပါတယ်ကျွန်တော်တို့ဟာညီကိုမောင်နှမတွေဖြစ်ပါတယ်ပြီးတော့အဖေဖျားသခင်ကိုပဲဝုပြနေတာမဟုတ်ပဲဘယ်သူကိုလဲဝုပြပါသလဲအမေဖျားသခင်ကိုလဲအတူဝုပြခွက်နေပါတယ်ဒါကြောင့်ကျွန်တော်တို့ဟာသာဝရကောင်းကင်မိသားစုပဲမဟုတ်ပါလားဒီနေ့ဖျားသခင်ဖော်ပြခဲ့တဲ့ဒီအမှန်တရားကိုကျမ်းစာအဖြစ်အတည်ပြုကြည့်ကြရအောင်ရှမသက်ခရစ်ခန်းကြီး73ကိုဖွင့်ကြည့်ကြရအောင်ရှမသက်ခရစ်ခန်းကြီး73အခန်းငယ်10ကိုကြည့်ရင်တပည့်တော်တို့သည်ချင်းကလျက်ကိုတော်သည်အဘယ်ကြောင့်ဥပမာကိုဆောင်၍ဤလူတို့အားဟောပြောတော်မူသည်ဟုမေးလျှောက်ကြလေကိုတော်ကသင်တို့သည်ကောင်းကင်နိုင်ငံတော်ဤနှစ်နှစ်သောအရာတို့ကိုတည်ရသောခွင့်ရှိကြ၏ထို့သူတို့မူကားအခွင့်မရှိကြဘုရားသခင်နိုင်ငံတော်ရဲ့လူဝတ်ချက်ကိုတိခွင့်ရှိတဲ့သူနဲ့တိခွင့်မရှိတဲ့သူရှိတယ်လို့ဆိုလိုတာမဟုတ်ပါလားအခန်းငယ်စနစ်ကိုဆက်ကြည့်ကြရအောင်အကျဉ်သူသည်ရတတ်၏ထိုသူ၌ပြောဝပြုစုစီခြင်းကပေးအုံးမီအကျဉ်သူသည်ဆင်းရဲ၏ထိုသူ၌ရှိသမျှကိုပင်နှုတ်လိမ့်မည်ထို့ကြောင့်သူတို့သည်မြင်လျက်ဒူညီတဲ့ကျန်းစာဒူညီတဲ့စကလုံးတွေနဲ့တူညီတဲ့စာကြောင်းတွေကိုတူညီတဲ့တနည်းအားဖြင့်မှာရည်ထားတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်ပေမဲ့မြင်လျက်သူတို့မြင်ရပါသလားမမြင်စ
ကြားလျက်မကြားအနက်ကိုလည်းနားမလည်တော့ကြောင့်ဥပမာကိုဆောင်ပြီးငါဟောပြော၏ဒါဟာတကယ်အံ့ဩစရာကောင်းပါလေကျွန်တော်တို့ဖတ်နေတဲ့တမကျက်စာဟာကဘာတဝန်းလုံးကလူတွေအတူဖတ်တဲ့ကျက်စာပဲဖြစ်ပါတယ်ဒါပေမဲ့လည်းသူတို့ရဲ့မျက်စိမှာဒီလိုအရာတွေကိုမမြင်ရတာဟာတကယ်အံ့ဩစရာကောင်းပါလေအခန်းငယ်ဆက်လေးဟေရှယဟောပူသောအနာဂတ်စကားဟူမူကားသင်တို့သည်ကြားလျက်ပင်အနက်ကိုနားမလည်ပဲကြားကြလိမ့်မည်မြင်လျက်ပင်အာယုံမပြုတ်ပဲမြင်ကြလိမ့်မည်အကြောင်းမူကားဤလူမျိုးသည်မျက်စိမမြင်နားမကြားစိတ်နှလုံးမသိအကျင့်မပြောင်းလဲသူတို့အနာယောဂကိုငါမငြိမ့်စေရသည့်တိုင်အောင်သူတို့စိတ်နှလုံးသည်မိုက်လျက်နားသည့်ထိုင်းလျက်ကိုမျက်စိကိုပိတ်လျက်ရှိကြ၏ဟူသောစကားသည်ဤလူတို့၌ပြည့်စုံခြင်းသို့ရောက်သည်သူတို့မျက်စိသည်မြင်သောကြောင့်ဘာဖြစ်ပါတလဲမင်္ဂလာရှိသူတို့နားသည်လဲကြားသောကြောင့်ဘာဖြစ်ပါတလဲမင်္ဂလာရှိအခန်းငယ်ဆက်ခွန်ငါအမှန်ဆိုသည်ကသင်တို့မြင်ရသောအရာတို့ကိုပရောဖက်များနှင့်ပြောမှတ်သောသူများတို့သည်မြင်ခြင်းကအလိုရှိတော်လဲမမြင်ရကြသင်တို့ကြားရသောအရာတို့ကိုကြားခြင်းကအလိုရှိတော်လဲမကြားရကြဒီလိုအမှန်တရားထက်ကတစိတ်တစ်ပိုင်းဟာအမေဖျားသခင်အကြောင်းဖြစ်ပါတယ်ကဘာဦးရဲ့ဖန်ဆင်းခြင်းဖြစ်စဉ်ထဲမှာအာရန်ဟာယေရှုခရစ်တော်ကိုကိုးစားပြုတယ်လို့ရောမဩဝါဒစာအခန်းကြီးကမှမှတ်တမ်းတင်ထားပါတယ်။ဒါဆိုရင်ဝိညာဉ်တော်ဧဝရဲ့တရှိမှုကောဘယ်လိုပါလဲ။အာရန်ရဲ့ဇနီးဧဝဟာ၆ရက်ဖန်ဆင်းခြင်းရဲ့အဆုံးမှာပေါ်ထွန်းလာခဲ့ပါတယ်။ဒီနည်းနဲ့ပြောရရင်နှစ်၆တော့ရွေးနုတ်ခြင်းသမားရဲ့အဆုံးမှာအသက်ရှင်သောသူအပေါင်းတို့ရဲ့အမေရဲ့တရှိခြင်းကိုလူသားအလုံးသိစေရမယ်ဆိုတဲ့အဓိပ္ပာယ်ပါဝင်ပါတယ်။တကယ်လို့ကျွန်တော်တို့ဟာအမေရတရှိမှုကိုနားမလဲမသိမနိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့ကြိုးစားအထောက်မှုကအချင်းချင်းဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဟာအခုတရှင်သောဝိညာဉ်တော်ခင်မှာနေထိုင်နေတဲ့အတွက်အမေဖျားသခင်ကိုတည်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ဟာအကြောင်းပြချက်မရှိဘဲဖျားသခင်ကိုအဖေလို့ရိုးရိုးရှင်းရှင်းခေါ်နေတာမဟုတ်ပါဘူးဖျားသခင်နဲ့ကျွန်တော်တို့ကြားမှာဝိညာဉ်တော်အဖေနဲ့သာသမီရဲ့ဆက်ဆံရေးတရှိတယ်ဆိုတာသိချပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000လုံးကလူသားတိနဲ့ကြွလာတဲ့ယေရှုခရစ်တော်ဟာဒီအမှန်တရားကိုကျွန်တော်တို့စီရှင်းရှင်းလင်းလင်းထုတ်ဖော်ပြသခဲ့ပါတယ်။ရှင်မသက်ခရစ်ရဲ့အခန်းကြီး6ကိုဖွင့်ကြည့်ကြရအောင်။အခန်းငယ်8ကိုကြည့်ကြရအောင်။ထိုသူတို့နေတူမပြုတ်ကြနဲ့။အကြောင်းမူကားသင်တို့အလိုရှိသမျှတို့ကိုသင်တို့မတောင်းမီသင်တို့အဘအတိတော်မူ၏။ဖျားသခင်ကဘယ်သူဖြစ်တယ်လို့ယေရှုခရစ်တော်ကပြောခဲ့ပါတယ်။ဖျားသခင်ဟာကျွန်တော်တို့ရဲ့အဖေဖြစ်တယ်လို့ပြောခဲ့ပါတယ်။ဖျားသခင်တင်တို့အဘအတိတော်မူ၏။ထို့ကြောင့်တင်တို့စတော်ရမည်မှာကောင်းကင်ဘုံ၌ရှိတော်မူသောဘယ်သူတို့ပြောပါတယ်။အကျွန်တော်တို့အဖကျွန်တော်တို့ဟာအပြည့်ရဲ့မျက်နှာဖုံးကိုဝတ်ဆင်ပြီးဒီမြေကြီးမှာလူစားတီနဲ့ရှင်သန်နေတဲ့အတွက်အခုဝိညာဏမဉဏ်တွေအားလုံးကိုမေ့လျော့ပြီးရှင်သန်နေကြပါတယ်။ဖျားသခင်ကအဖေဖြစ်တဲ့ဆိုတာကိုမသိတဲ့အချိန်တည်းမှာနေထိုင်နေကြပါတယ်။ယေရှုခရစ်တော်ဟာလူခွဲတဲ့နှစ်ပေါင်း2000လုံးကဒီမြေကြီးကိုကြွလာပြီးဖျားသခင်ကအမှန်တကယ်တင်တို့ရဲ့အဖေဖြစ်တော်မူတယ်လို့သိပြီးတော့မူခဲ့ပြီးတော့စတော်တဲ့အခါမှာလည်းကောင်းကင်ဘုံမှာရှိတော်မူတဲ့ဘယ်သူလို့ခေါ်ဖို့မေ့တော်မူခဲ့ပါတယ်။အဖေဖြစ်တယ်လို့ဒီလိုမျိုးအကြင်ကြင်သိပြီးတော့မူခဲ့ပါတယ်။ဖေဖေဩဝါဒစာခိုင်းစနစ်အခက်ငယ်ကိုကိုအတူကြည့်ကြရအောင်။ဖေဖေဩဝါဒစာခိုင်းစနစ်အခက်ငယ်ကိုကိုကြည့်ရင်ဒီနေ့ကကိုကရနဲ့ဆက်ဆိုင်သောအဘတို့လက်ဖြင့်ငါတို့သည်ဆုံးမခြင်းကိုခံရသောအခါသူတို့ကိုယုံကြည်ကြ၏။ထို့မြတ်မကကျွန်တော်တို့ကဘယ်သူရဲ့အလိုကိုလက်တင်ပါသလဲ။စေဝဉ္ဇဉ်တို့၏အဘအလိုတို့လိုက်၍အသက်ချမ်းသာရကြမည်မဟုတ်လော။ဝိညာဉ်ရဲ့အဖေဆိုတာဟာဘုရားသခင်ကိုဆိုလိုပါတယ်။ဘုရားသခင်ကိုပို့ပြီးနာခံတဲ့စိတ်နှလုံးနဲ့သူ့ရဲ့တင်ကြားချက်တွေအတိုင်းမမကက်ကနေထိုင်ပါဆိုတဲ့တင်ကားစာဖြစ်ပါတယ်။ဒီမှာလဲကြည့်တဲ့အခါကိုကရမှလည်းအဖေရှိတယ်လို့ဝိညာဉ်မှလည်းဘယ်သူရှိတယ်လို့ပြောပါတယ်လဲ။အဖေရှိတယ်ဆိုတာကိုသတိပြုတော်မူခဲ့ပါတယ်။အဖေဆိုတဲ့စကားလုံးကတေချာပေါ့ဘယ်သူရှိမှပဲခွန်နိုင်တဲ့အခေါ်အဝေါ်ဖြစ်ပါတယ်လေအဖေဆိုတဲ့အခေါ်အဝေါ်ဟာသာသမီတွေကပဲခွန်နိုင်တဲ့အခေါ်အဝေါ်ဖြစ်တယ်လို့မြင်နိုင်ပါတယ်ကိုနိသူဩဝါဒစာဒုတိယဆောင်အခန်းကြီး6ကိုတစ်ချက်သွားကြည့်ကြရအောင်ကိုနိသူဩဝါဒစာဒုတိယဆောင်အခန်းကြီး6အခန်းငယ်7ခုဖြစ်ပါတယ်ချိုးကြောင့်ထာဝရဘုရားမိတော်မူပြန်သည်ကတင်တို့သည်သူတို့ထဲမှထွက်၍အတိအချာနေကြတော့မစင်ကြသောအရာကိုလက်နှင့်မတို့ကြနေထိုသူပြုလျင်တင်တို့ကိုငါသည်လက်ခံပြီ
တင်တို့ဤဘာဖြစ်မှာပါလဲအဘဖြစ်မီတင်တို့ဒီလဲငါဤဘာဖြစ်မှာပါလဲသာသမီဖြစ်ကြလိမ့်မည်ဟုဘယ်သူကဒီလိုမျိုးတင်ကြပေးပြီးမိတော်မူခဲ့တာပါလဲအနန္တတကုန်းနှင့်ပြည့်စုံသောဖျော်ရဖျားမိတော်မူ၏ဘုရားသခင်ဟာဒီလိုမျိုးမိသားစုစနစ်ရဲ့အခေါ်အဝေါ်တွေကိုရှင်းရှင်းလင်းလင်းအသုံးပြုတော်မူခဲ့ပါတယ်။တင်းတို့၏အဘဖြစ်ပြီးတင်းတို့သည်လည်းငါ၏သားသမီးဖြစ်ကြလိမ့်မည်။ဒါဆိုရင်ဒီနေရာမှာမိသားစုစနစ်ရဲ့အဖွဲ့ဝင်တွေထဲမှာဘယ်သူပြောင်းနေပါစလဲ။ဒီနေရာမှာမပါလို့ဆိုပြီးအမေမရှိတာမဟုတ်ပါဘူး။ဘုရားသခင်ဟာအမေနဲ့ပတ်သက်တဲ့တရားမှုကိုတခြားနေရာမှာကျေးဇူးတော်ရှိရှိထောက်ပံ့ပေးထားတော်မူခဲ့ပါတယ်။ဂလာတိဩဝါဒစာခန်းကြီး၄ဖြစ်ပါတယ်။ဂလာတိဩဝါဒစာခန်းကြီး၄အခန်းငယ်26ကိုကြည့်မယ်ဆိုရင်အပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သိမ်းသောဘယ်သူပါလဲငါတို့၏အမိတည်းဟုသောကျွန်မမဟုတ်သောမိမဖြစ်သည်ဘုရားသခင်ဟာကျွန်တော်တို့မှာအဖေဒီမကအမေလက်ရှိတဲ့ဆိုတာကိုကျမ်းစာကတဆင့်ရှင်းရှင်းလင်းလင်းသိစေတော်မူခဲ့ပါတယ်အခန်းငယ်29ဖြစ်ပါတယ်ကျမ်းစာလာဒီကတာမဖွာသောအမျိုးမှဝမ်းမြောက်လော့တာဖွာခြင်းဝိညာဏကိုမခံသေးသောမိမကြွကြော့အော်ဟေးလော့အကြောင်းမူကားစွန့်ထားသောမိမသည်ရှင်ရှိသောမိမထက်တာ၍မြတ်သောသားတို့ကိုဖောင်းမိပြီဟုလာသည်ညီကိုတို့ငါတို့သည်ဤဆက်ကဲ့သို့ဘယ်လိုသားသမီးတွေဖြစ်ပါသလဲဂတိတော်နှင့်ဆက်ဆိုင်သောသားဖြစ်ကြ၏ဂရီတော်ရရှိတဲ့သာသမီတွေဖြစ်တယ်လို့ပြောခဲ့ပါတယ်။ဘယ်သူအဖြစ်ဂရီတော်ရဲ့သာသမီတွေဖြစ်နိုင်တယ်လဲဆိုတာကိုအခန်းငယ်29မှာကြည့်ကြရအောင်။ထိုအခါဇာတိပဂရီအဖြစ်ဖော်တော်သားသည်ဝိညာဉ်တော်အဖြစ်ဖော်တော်သားကိုညှိစက်တဲ့ကဲ့သို့ထိုနေ့တို့ယခုပင်ဖြစ်၏။သို့တော်လည်းအဘယ်သူကျမ်းသာလာတဲ့နေ့ဟုမူကားကျွန်မနဲ့သူ၏သားကိုနေထုတ်လို့ကျွန်မ၏သားသည်ကျွန်မမဟုတ်သောမိဘ၏သားနှင့်အတူအမွေမခံရဘူးလားသတည်း။ယခုတွင်ညီကိုတို့ငါတို့သည်ကျွန်မ၏သားမဟုတ်ဘယ်သူရဲ့သားသမီးတွေဖြစ်ပါသလဲကျွန်မမဟုတ်တော့မိမ့်မိုက်တားဖြစ်ကြ၏ဒါဆိုရင်ကျွန်မမဟုတ်တော့မိမ့်မဆိုတာကအပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သိမ်းသောငါတို့၏အမိတည်းဟုသောကျွန်မမဟုတ်တော့မိမ့်မဖြစ်သည်ဆိုတဲ့အခန်းငယ်26နဲ့ဆက်ဆက်နေပါတယ်ဒါကြောင့်ကျွန်တော်တို့ဟာကျွန်မမဟုတ်တဲ့မိမ့်မတနည်းအားဖြင့်အမိရဲ့သားသမီးတွေဖြစ်ပါတယ်သားသမီးဟာသူ့ကိုမွေးဖွားပေးတဲ့အမျိုးသမီးကိုသဘောဝကျကျဘယ်လိုခေါ်သင့်ပါသလဲအမေမဟုတ်ပါလားဒါကြောင့်ဖျားသခင်ဟာကျွန်တော်တို့ကိုသာသမီးဆိုတဲ့အဖိုးတန်တဲ့အခေါ်အဝေါ်ကိုပေးတော်မူခဲ့ပါတယ်ဗတ္တဇံခံပြီးဖျားသခင်ထဲမှာဝိညာဏအားဖြင့်အတိတ်ပံမွေးဖွားတဲ့အခါကျွန်တော်တို့ထဲမှာဖျားသခင်ရဲ့အသားနဲ့အသွေးအပြည့်အဝတရှိတယ်လို့ကျမ်းစာကသက်သေခံနေပါတယ်ကိုရီးယားကျမ်းစာမှာပဲအဲ့ဒီလိုရေးထားတာမဟုတ်ပါဘူးကျမ်းစာအလုံးကဒီလိုမျိုးမှတ်တမ်းတင်ထားပါတယ်အပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သိသောငါတို့၏အမိတည်းဟုသောကျွန်မမဟုတ်သောမိမဖြစ်သည်ယခုတွင်ညီကိုတို့ငါတို့သည်ကျွန်မ၏သားမဟုတ်ကျွန်မမဟုတ်သောမိမ၏သားဖြစ်ကြ၏ကျွန်တော်တို့ဟာအခုရုပ်ပိုင်းဆိုင်ရာအမိကိုယဉ်ညွန်ပြီးပြောနေတာမဟုတ်ပါဘူးဝိညာဉ်ဆိုင်ရာကောင်းကင်အမိအကြောင်းရှင်းပြနေတာမဟုတ်ပါလားဒါအပြင်ဒီနေရာမှာဒီမကတမန်ကျတာတအုံလုံးမှာအမိဖျားသခင်ရဲ့တရှိခြင်းကိုမမေ့မလျော့မှတ်တမ်းထားပါတယ်ကဘာဦးကျန်းခန်းကြီးတစ်ကိုအတူဖွင့်ကြည့်ကြရအောင်ကဘာဦးကျန်းခန်းကြီးတစ်ခန်းငယ်26ကိုကြည့်ရင်တပံဘုရားသခင်ကငါတို့ပုံတရာနေ့တည်းကြီးတတနာတဲ့လူကိုဖန်ဆင်းကြစို့လူတွေဟာဒီကြပိုက်ကိုအမြဲကြည့်ပေမဲ့လည်းဒီတိုင်းဖတ်ပြီးကြော်သွားကြပါတယ်ဒါပေမဲ့ဒီနေရာမှာအရန်အရေးကြီးတဲ့အကြောင်းအရာတစ်ခုပါရှိပါတယ်လူတို့ကအဖေဖျားသခင်တပါးတဲ့ကလူသားတွေကိုဖန်ဆင်းခဲ့တယ်လို့ပြောကြပါတယ်တပံဖျားသခင်ကငါတို့ပုံတရာနှစ်တည်းကြီးတတရာတဲ့လူကိုဖန်ဆင်းကြစို့ငါတို့လို့ဖော်ပြခဲ့ပါတယ်အင်္ဂလိပ်ကျမ်းစာမှာလည်းဒါကိုအများကြီးနဲ့ over လို့ဖော်ပြထားပါတယ်ငါတို့ပုံတရာနှစ်တည်းကြီးတတရာတဲ့လူကိုဖန်ဆင်းကြစို့လူသားတွေကိုဖန်ဆင်းတော်မူတဲ့ဘုရားသခင်ဟာငါတို့ဖန်ဆင်းကြစို့လို့မိတော်မူတဲ့အများကြီးဖြစ်တဲ့ဘုရားသခင်ဖြစ်တော်မူပါတယ်။အဖေဘုရားသခင်တပါးတည်းကလူသားတွေကိုဖန်ဆင်းခဲ့တာမဟုတ်ဘူးဆိုတာကိုငွေကြေးသားမှလည်းအဲ့ဒီလိုဖော်ပြထားပါတယ်။ကမ္ဘာတစ်ဝန်းလုံးကနိုင်ငံအလုံးမှာဘာသာပြောင်းဆိုထားတဲ့ကျမ်းစာတွေအလုံးထဲမှာလည်းအဲ့ဒီလိုမှတ်တမ်းထားပါတယ်။တပါးတည်းဖြစ်သောဘုရားသခင်ကလူသားတွေကိုဖန်ဆင်းတော်မူခဲ့တယ်လို့မှတ်တမ်းထားတဲ့ကျမ်းစာလုံးဝမရှိပါဘူး။အခန်းငယ်26ကိုပြန်ကြည့်ကြရအောင်
တဖန်ဖျားသခင်ကငါတို့ပုံသဏ္ဍာန်နဲ့တညီသဏ္ဍာန်ထဲလူကိုဖန်ဆင်းကြစို့သူသည်ပင်လယ်ငါတို့ကို၎င်းဘုံကောက်ကိငှက်တို့ကို၎င်းတာရင်တို့ကို၎င်းမြေဒီပင်လုံးနေတကွာမြေပေါ်မှာတွားတက်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုပ်စိုးစေဟုအမိန့်တော်ရှိ၏ထို့သောဖျားသခင်သည်မိမိပုံသဏ္ဍာန်နဲ့အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်၏ပုံသဏ္ဍာန်တော်နဲ့အညီဘယ်သူကိုဖန်ဆင်းခဲ့ပါသလဲလူယောက်ျားလူမိမကိုဖန်ဆင်းပြင်းလျင်ဖျားသခင်ရဲ့ပုံသဏ္ဍာန်အတိုင်းတယောက်ကိုယောက်ျားပုံသဏ္ဍာန်အဖြစ်နောက်တစ်ယောက်ကိုမိမပုံသဏ္ဍာန်အဖြစ်ဖန်ဆင်းတော်မူခဲ့ပါတယ်ဒါဆိုရင်ဖျားသခင်မှာလဲဘယ်သူတရှိရမှာပါလဲဘယ်လိုပုံသဏ္ဍာန်နဲ့တရှိရမှာပါလဲယောက်ျားပုံသဏ္ဍာန်ရှိတဲ့ဖျားသခင်နဲ့မိမပုံသဏ္ဍာန်ရှိတဲ့ဖျားသခင်ကကျင်းတိပေါက်တရှိရမယ်မဟုတ်ပါလားနည်းနည်းလွယ်အောင်ပြောရရင်ငါတို့ပုံသဏ္ဍာန်နဲ့တညီတဏ္ဍာန်ထဲလူကိုဖန်ဆင်းကြဆိုဆိုတာဟာပုံသဏ္ဍာန်ကိုအဲ့ဒီအတိုင်းပို့တူပွားပြီးဖန်ဆင်းကြဆိုဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့ဒီယောက်ျားပုံသဏ္ဍာန်ရှိတဲ့ဖျားသခင်ကိုလူသားတွေကအဖေဖျားသခင်လို့အချင်းအကြာကြီးခေါ်လာခဲ့ကြပါတယ်။ဒါဆိုရင်မိမပုံသဏ္ဍာန်ရှိတဲ့ဖျားသခင်ကသဘာဝကျကျအမေဖျားသခင်ဖြစ်တော်မူပါတယ်။ဒါကြောင့်ဂလာတိဩဝါဒစာခန်းကြီး၄ခန်းငယ်26မှာအပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သိမ်းသောဘယ်သူပါလဲ။ငါတို့၏အမိတည်းဟုသောကျွန်မမဟုတ်သောမိမဖြစ်သည်။အာမင်ဖြစ်ပါတယ်။ဂျက်ဇာမှာဖျားသခင်ရဲ့မိဖက်ကျပိုက်တွေကိုကောင်းကောင်းနားမလည်တဲ့သူတွေကဒါကိုကြည့်တဲ့အခါမြင်လျက်ဘယ်လိုဖြစ်ပါသလဲမမြင်ကြားလျက်မကြားအနက်ကိုလည်းနားမလည်ကြလို့ဖျားသခင်ကရှင်းရှင်းလင်းလင်းသိတော်မူခဲ့ပါတယ်အဖေဖျားသခင်တရှိတဲ့ဆိုရင်အမေဖျားသခင်လည်းတရှိတဲ့ဆိုတာသဘာဝကျတယ်မဟုတ်ပါလားအဖေအမေမရှိဘူးဆိုရင်သားနဲ့သမီးတွေကဘယ်လိုတရှိနိုင်မှာပါလဲဒီမြေကြီးရဲ့နေရာမတွေဟာကောင်းကင်ရဲ့နေရာမတွေကိုအဲ့ဒီအတိုင်းဓာတ်ရိုက်ပုံတို့ကုထရဖြစ်ပါတယ်ကောင်းကင်အရာတွေရဲ့ပုံပမာအရေးဖြစ်တယ်လို့ပြောထားပါတယ်ဒါဆိုရင်ဒီမြေကြီးပေါ်ကမိသားစုစနစ်ဟာကောင်းကင်မိသားစုစနစ်ရဲ့ပုံပမာအရေးဖြစ်ဖန်ဆင်းထားခဲ့တာဖြစ်ပါတယ်မြေကြီးပေါ်မှာအဖေရှိတယ်လို့ဝိညာဉ်မှာလည်းအဖေရှိပါတယ်ဝိညာဉ်ရမှာကရုပ်ပိုက်ဆိုင်ရမှာပါတာသမီးတွေရှိပြီးမြေကြီးပေါ်မှာတာသမီးတွေကိုမွေးဖွားပေးပြီးအသက်ပေးတဲ့အမေရှိတယ်လို့ကောင်းကင်မှာလဲထာဝရတက်ကိုခွင့်ပြုပေးတော်မူတဲ့ကောင်းကင်မီတရှိရမယ်ဆိုတာဟာဖျားသခင်ကကဘာဦးဖန်ဆင်းခြင်းအစမှာကိုယ်ကချမှတ်ထားတဲ့ဖျားသခင်ရဲ့တရားမှုဖြစ်ပါတယ်ဖျားသခင်ရဲ့အသေးတော်ဟာဒီလိုတရားမှုနဲ့သင်ခန်းစာတွေကိုရရှိခဲ့တဲ့အတွက်အဲ့ဒီအတိုင်းတည်ဆောင်ပေးနေတာဖြစ်ပါတယ်ဒါဆိုရင်ကျမ်းစာထဲမှာရှိတဲ့အရာတွေကိုတည်ဆောင်ပေးတာဟာမယွန်းပါသလားအဲ့ဒီအစားကျမ်းစာမှာရှိတဲ့အရာကိုမတည်ဆောင်ပေးနိုင်အောင်နောက်ဆက်တားဆီးမယ်ဆိုရင်ဒါကဘာဖြစ်တော့မှာပါလဲဒီကရှိပြရကြခိုင်းနေစနေခန့်ငယ်78ကိုကြည့်ရင်ဤစာဆောင်နဲ့ရေးထားသောဗိဒံတို့ကိုထို့သူပေါ်သို့ဖျားသခင်တယောက်စစ်တော်မူမည်လို့ပြောထားပါတယ်။ကျမ်းစာမှာရှိတဲ့အရာကိုမရှိဘူးလို့ပြောပြီးမရှိတဲ့အရာကိုရှိတယ်လို့မှာဝင်ပြီးတသက်ခန္ဓာကကောင်းကင်ကိုဘယ်တော့မှမတော်နိုင်တဲ့လောက်ရဖြစ်တယ်လို့ပြောထားတဲ့အတွက်ဘယ်လိုအခက်အခဲရှိနေပါစေဖျားသခင်ရဲ့တရားမှုတွေကိုမြင်ပြလို့ရမှာပါလား။ဒီလိုနဲ့တမန်ကျမ်းစာဟာအဖေဖျားသခင်တွေမကအမေဖျားသခင်ကိုလည်းဖော်ပြနေပါတယ်။ဒါကြောင့်ဓမ္မောင်းကျမ်းတစ်ခုထဲမှာကြည့်ရင်တော့မူရင်းဟေဗြဲကျမ်းစာမှာအေလိုဟင်ဆိုတဲ့စကားလုံးကိုအကျဉ်ပေါင်း 2500 ကျော်အသုံးပြုပြီးဖျားသခင်ကိုအမြဲတမ်းပုံစံနဲ့ဖော်ပြထားပါတယ်။ဟုတ်ပါတယ်။အနေကိပုံစံနဲ့ဖော်ပြတဲ့အချိန်လည်းရှိပါတယ်။ဖျားသခင်ကိုအနေကိပုံစံနဲ့ဖော်ပြတဲ့အခါအေးဒါမှမဟုတ်အေလိုအားလို့ဖော်ပြပါတယ်။ကပောက်ကျမ်းခန်း1ခန်းငယ်1မှာအစဦး၌ဖျားသခင်သည်ကောင်းကင်မြေကြီးကိုဖန်ဆင်းတော်မူ၏လို့ရေးထားပါတယ်။ဒီမြေခွင်းမှာဖျားသခင်ဆိုတဲ့စကားလုံးကိုအေလိုဟင်လို့မှတ်တမ်းတင်ထားပါတယ်။အမြဲကိပုံစံဖြစ်ပါတယ်။အစဦး၌ဖျားသခင်တို့သည်ကောင်းကင်မြေကြီးကိုဖန်ဆင်းတော်မူ၏။အဖေဖျားသခင်နဲ့အမေဖျားသခင်ဟာလူသားတွေကိုဖန်ဆင်းတဲ့အခါငါတို့ပုံတရားနဲ့တညီတရားထဲလူသားတို့ကိုငါတို့ဖန်ဆင်းကြစို့လို့ပြောပြီးတော့ကြောက်ကြနဲ့မိမကိုဖန်ဆင်းတော်မူခဲ့ပါတယ်မိသားစုဝင်တို့သင်တို့ဟာငွေရင်းပုံကနေကြောက်ကြနဲ့မိမရဲ့ပုံတွေကိုပုံတွေကူးယူမယ်ဆိုရင်ပုံနေဆက်ကူပုံမှာလဲတူညီတဲ့ကြောက်ကြနဲ့မိမရဲ့ပုံတရံပေါ်လာမယ်မဟုတ်ပါလားပုံတူကငွေရင်းနဲ့ကွဲပြားပါသလားကျွန်တော်တို့လူသားတွေကိုဖျားသခင်ရဲ့ပုံတူလို့မယူနိုင်ပါတယ်အလားတူပါပဲဝိညာဏအရာယောက်ျားပုဒ်တရာဖျားသခင်နဲ့မိမပုဒ်တရာဖျားသခင်ကျင်းတိပေါက်တည်ရှိပါတယ်
သူတို့ဟာကြာကြာဘုဒ္ဓရန်ရှိတဲ့ဘုရားသခင်ကိုအဖေဘုရားသခင်လို့ခေါ်ဆိုနေပြီးမိမဘုဒ္ဓရန်ရှိတဲ့အမေဘုရားသခင်ရဲ့တရှိမှုကိုတော့မရှိဘူးလို့အခိုင်အမာပြောဆိုပြီးဘာကြောင့်လိလူရှုထားတာပါလဲအဲ့ဒါမှန်မှန်ပါဘူးဒါကြောင့်ကျွန်တော်တို့ဟာဘုရားသခင်ကိုကြောက်ရွံ့ကိုးကွယ်တဲ့အခါအဖေဘုရားသခင်ကိုကြောက်ရွံ့ကိုးကွယ်ရမှာဖြစ်ပြီးအမေဘုရားသခင်ကိုလည်းကြောက်ရွံ့ကိုးကွယ်ရမှာဖြစ်ပါတယ်အဲ့ဒီလိုလူချင်းအားဖြင့်အဖေနဲ့အမေရဲ့လမ်းပြမှုနဲ့တူတည်မှုကိုရရှိပြီးထာဝရကောင်းကင်နိုင်ငံအထိဝင်စားနိုင်တဲ့ကျွန်တော်တို့အားလုံးဖြစ်ကြရပါမယ်။ဒါဆိုရင်ကပ္ပဦးကျမ်းမာတွေမကဘဲဂရိကျမ်းမာလည်းလေ့လာကြည့်ကြရအောင်။ဂရိကျမ်းခန်း20ခန်းငယ်ဆက်ကွန်ကိုအတူကြည့်ကြရအောင်။ဂရိကျမ်းခန်း20ခန်းငယ်ဆက်ကွန်ကိုကြည့်ရင်ဝိညာဉ်တော်နဲ့မင်္ဂလာဆောင်တို့သူမိကသောမတ်စုအရာခမဲတော်သားတော်နဲ့သရှင်တော်ဝိညာဉ်တော်ဟာတပါးတည်းသောဘုရားသခင်ဖြစ်တယ်ဆိုတာကိုတည်ယူခဲ့တယ်မဟုတ်ပါလားဝိညာဉ်တော်ဟာယောက်ျားပုတ္တရာရှိတဲ့အဖေဘုရားသခင်ကိုကိုးစားပြုပါတယ်ဒါဆိုရင်အဖေရဲ့မင်္ဂလာဆောင်သူတို့မိဆိုရင်ကျွန်တော်တို့တို့ကဘယ်သူဖြစ်ရမှာပါလဲအဖေဘုရားသခင်နဲ့အမေဘုရားသခင်ကလာခဲ့ပါဘူးဆိုကြ၏ကြားတော်သူကလည်းလာခဲ့ပါဘူးဆိုပါစေရင်ကတော်သူသည်လာပါစေအလိုရှိတော်သူသည်အဖို့ကိုမပေးဘဲအသက်ရစ်ကိုယူပါစေအသက်ရစ်ကိုပေးနေတဲ့သူကဘုရားသခင်ကလွဲပြီးမရှိပါဘူးဒါပေမဲ့ဒီနေရာမှာအဲ့ဒီဘုရားသခင်ကဘာပြောခဲ့ပါသလဲရင်ကတော်သူသည်လာပါစေသူတို့တာကတော့အဖေဖျားသခင်နဲ့အမေဖျားသခင်ကခေါနေတော်မူတဲ့အသင်းတော်ကိုကျွန်တော်တို့သွားရမှာဖြစ်ပါတယ်ဒီနေ့ခေတ်ဒီလောကမှာကန့်ချိတ်ကတဲလုံးလိုမျိုးအသင်းတော်တွေအများကြီးရှိပေမဲ့သူတို့ဟာအဖေဖျားသခင်ရဲ့တရှိမှုကိုပဲအတိမတ်ပြုပြီးအမေဖျားသခင်ရဲ့တရှိမှုကိုတော့မယုံကြည်ကြပါဘူးတနည်းနဲ့ပြောရရင်တမန်ကျမ်းစာကိုမယုံဘူးဆိုတဲ့အတိပ္ပယ်ဖြစ်ပါတယ်တမန်ကျမ်းစာကအခုဘယ်လိုပြောနေပါသလဲအဖေဖျားသခင်လည်းတရှိပြီးအမေဖျားသခင်လည်းတရှိပြီးတော့အမြတ်ကြီးပုံစံနဲ့ဖျားသခင်ဖြစ်တဲ့ဆိုတာကိုအကျဉ်းပေါင်း2500ကျော်လောက်အလေးပေးဖော်ပြနေပါတယ်။ဒါပေမဲ့တချို့လူတွေဟာအခုချိန်အထိအဲ့ဒီလိုမတည်ယူလာခဲ့တဲ့အတွက်မယုံကြည်ကြပါဘူး။ဒါဆိုသူတို့ဘာကြောင့်အဖေဆိုတဲ့အခေါ်ဝေါ်ကိုတုံ့ကြတာပါလဲ။အသိဝိညာဉ်ကြမှာလေသူတို့ဟာအချင်းချင်းညီအကိုညီမလို့ခေါ်ကြပါတယ်။ဒါပေမဲ့အဲ့ဒီကြားထဲမှာအမေကိုပဲခြံထားကြပါတယ်။မိသားစုစနစ်ရဲ့ဖွဲ့စည်းပုံမှာဘယ်သူကျင့်သိပေါ့ရှိရမှာပါလဲအဖေရှိရမှာဖြစ်ပြီးသားသမီးတွေလည်းရှိရမှာဖြစ်ပါတယ်ဒါပေမဲ့သားသမီးတွေကိုအသက်ပေးတဲ့အမေမရှိဘူးဆိုရင်မိသားစုကိုမဖွဲ့စည်းနိုင်ပါဘူးဝိညာဏဆိုင်ရာမှာလည်းအတူတူပဲဖြစ်ပါတယ်ဒါကြောင့်အသက်ရပြီးတော့မူတဲ့အဖေနဲ့အမေကိန်းဝတ်တော်မူတဲ့ဇီးဝန်ကိုလူအပေါင်းကနောက်နေ့ရပြီပြင်လာတဲ့အခါသူတို့ကိုထာဝရကောင်းကင်ကေတီချင်းအပြစ်ခွင့်လိုချင်းဘုရားသခင်ရဲ့ကျေးဇူးတော်နဲ့ကောင်းကြီးတွေပေးမယ်ဆိုတာကိုကျွန်တော်တို့ခိုင်ခိုင်မာမာယုံကြည်ပြီးဘယ်လိုအခြေအနေမျိုးပဲကျွန်တော်တို့ရည်ဆိုင်ရပါစေကောင်းကင်ကိုမဆုံးရှုံးပဲအဖေနဲ့အမေနောက်ကိုလိုက်ပြီးကောင်းကင်ကိုဝင်စားနိုင်တဲ့ကျွန်တော်တို့ကောင်းကင်မိသားစုတွေအားလုံးဖြစ်ကြရပါမယ်တင်းတို့ကောင်းကောင်းသိကြတဲ့အတိုင်းဘုရားသခင်ရဲ့တင်းတော်ဟာကျမ်းစာရဲ့တရားမှုအတိုင်းအခုလက်လျှောက်နေတဲ့အတင်းတော်ဖြစ်ပါတယ်ကဘာပေါ်မှာအသင်းတော်အများကြီးရှိပေမဲ့သူတို့ဟာတမန်ကျမ်းစာနဲ့မတူညီတာတွေအများများပါတယ်မမန်ကကမလျှောက်ကြပါဘူးသူတို့ဟာဥပုနေကစပြီးလက်လွတ်နေပါပြီယေရှုခရစ်တော်ကဆောက်ရှောက်ဖို့အလွန်အလိုရှိတယ်လို့မိတို့မူတဲ့ပတ်သက်ကပွဲလည်းမရှိပါဘူးပတ်သက်ကပွဲမရှိဘူးဆိုရင်ဖျားသခင်နဲ့တွေ့သက်ဆက်နွယ်မှုကအလုံးပြတ်တော့မှာဖြစ်ပါတယ်ပတ်သက်ကပွဲရှိမှာပဲဘရင်တရားရဲ့အသွေးအားဖြင့်ကျွန်တော်တို့ဟာဖျားသခင်နဲ့ဆက်နွယ်နိုင်မှာဖြစ်ပါတယ်ယုတ်ပိုင်ဆိုင်ရာမိသားစုလည်းအသွင်းနဲ့ဆွနဲ့ထားတယ်လို့မျိုးဝိညာဉ်တော်မိသားစုမှာလည်းကျင့်သိပေါ့အသွင်းနဲ့ဆွနဲ့ထားတယ်ဆိုတာကိုအတည်ပြုကြည့်ကြရအောင်ရှင်မသက်ခရစ်ယာန်ခရိုင်26ကိုကြည့်ကြရအောင်ရှင်မသက်ခရစ်ယာန်ခရိုင်26ခန်းငယ်19ကိုကြည့်ရင်အစူမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍ကိုတော်သည်ပတ်သက်ကပွဲကိုစားတော်မူဖို့ရာအဘယ်အရ၌အကျွန်ုပ်တို့သည်ပြင်ဆင်စေခြင်းကအလိုရှိတော်မူသည်နည်းဟုမလျှောက်ကြသောကိုရောကမြို့ရီအီမီတော်သူဤဧသူတော်ကြဆီယာမာလာတီကငှအချိန်နေပြီးသိရင်၌ငါတပည့်တို့နေတကွပတ်သက်ကဝဲကုန်ငခံပြီဟုထိုသူကိုပြောကြလောက်ဟုမိတော်မူ၏တပည့်တော်တို့သည်စီရင်တော်မူသည့်တန်ပြု၍ပတ်သက်ကဝဲကိုပြင်ဆင်ကြ၏ပတ်သက်ကဝဲဆောက်တဲ့မြေကွင်းကိုအခန်းငယ်26မှာတွေ့ကြကြရအောင်အခန်းငယ်26ဖြစ်ပါတယ်
ထိုအခါဆက်လက်ကြစဉ်တွင်ယေရှုသည်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍ဤမုတ်ကငါ၏ကိုဖြစ်၏ယူ၍စကြတော်ဟူမိတော်မူလျက်တပည့်တော်အပြည့်တော်မူ၏ပတ်တကပွဲမုတ်ကိုပြတော်မူရင်ကိုရောရဲ့ကိုတနည်းအားဖြင့်အသားလို့အတိပ္ပယ်ရတယ်ဆိုတာကိုသိစေတော်မူခဲ့ပါတယ်အခက်ခဲ29ဖြစ်ပါတယ်ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှခွက်ထဲမှစပြည့်ပါပါတယ်သူတို့အားပြတော်မူ၍တင်းတို့ရှိသည်များသည်တောက်ကြလော့ဤခွက်ကပရိညာတရားသိနေဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်တော်ဘယ်သူရဲ့အသွေးလို့ပြောပါတလဲငါ၏အသွေးဖြစ်၏ပတ်တကပွဲမွတ်နေ့စပီးရီကိုပတ်တကပွဲနေ့မှာခွင့်ပြုပေးတော်မူရင်သူ့ရဲ့အသားနဲ့အသွေးဖြစ်တယ်လို့မိတ်တော်မူခဲ့ပါတယ်မိဘရဲ့အသွေးအသားကိုအမွေဆက်ကနေသူတွေဟာသူတို့ရဲ့သားသမီးတွေဖြစ်နိုင်တယ်ဆိုတာသိတာထင်ရှားတယ်မဟုတ်ပါလားတနည်းနဲ့ပြောရရင်ပတ်တကပွဲကိုမဆောက်ရှောက်တဲ့နေရာဟာဖျားသခင်ရဲ့အသားနဲ့အသွေးကိုအမွေဆက်ကနိုင်တဲ့ဂရိတော်မရှိပါဘူးဒါပေမဲ့ပတ်တကပွဲအမှန်တရားကိုဆောက်ရှောက်တဲ့အသင်းတော်မှာခရစ်တော်ရဲ့အသွေးသားကိုစားသုံးနိုင်ပြီးဖျားသခင်နဲ့သူ့ရဲ့သားသမီးတွေအဖြစ်ဆက်ဆံရေးကိုတည်ဆောက်နိုင်တဲ့အနေအထားကိုရရှိနိုင်ပါတယ်အဲ့ဒီအရာကိုဖျားသခင်ဟာဘရိယတရားသိလို့မိတ်တော်မူခဲ့ပြီးဂရိတော်ထားတော်မူခဲ့ပါတယ်ဒါဆိုရင်ဒီနေ့ခရစ်တော်ရဲ့အသွေးတော်အကြောင်းကိုကိုရိန္သုဩဝါဒစာပထမဆုံးအခန်း30အခန်းငယ်16မှာကြည့်ကြရအောင်အခန်းကြီး30အခန်းငယ်16ကိုကြည့်ရင်ငါတို့ဒီကျေးဇူးတော်ကိုချီးမွမ်းရာမင်္ဂလာခေါဖလားမူကခရစ်တော်၏အသွေးကိုဆက်ဆံခြင်းဖြစ်သည်မဟုတ်လောဒီနေရာမှာမဟုတ်လောဆိုတာဟာညစ်ပက်တာမဟုတ်ပဲခရစ်တော်ရဲ့အသွေးတော်ထဲမှာပါဝင်ခြင်းဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ်ငါတို့ဖဲ့တော်မူမူကခရစ်တော်၏ကိုယ်ကိုဆက်ဆက်ခြင်းဖြစ်သည်မဟုတ်လော။ဒါကြောင့်ပတ်သက်ကွယ်မုံနဲ့ပတ်သက်ကွယ်စပီးရီဟာခရစ်တော်ရဲ့အသားနဲ့ခရစ်တော်ရဲ့အသွေးထဲမှာပါဝင်နိုင်တဲ့အခမ်းအနားဖြစ်တဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။အဲ့ဒါကိုအခုတမန်တော်ပေါလုကကိုရိန္သုမြို့ကအသင်းဝင်တွေစီဒီလိုမျိုးရှင်းပြနေတာဖြစ်ပါတယ်။အခန်းငယ်7မုတ်တလုံးနဲ့ရှိသည့်ဖြစ်၍ငါတို့ရှိသည်မြသည်တလုံးနဲ့ဖြစ်သောထုံမုတ်ကိုဆက်ဆက်လက်ခံယူကြသောကြောင့်အများဖြစ်သောငါတို့သည်တလုံးတကိုယ်တည်းဖြစ်ကြ၏။ဒီလိုတည်ပင်းနေပါတယ်။ဒါဆိုရင်ပတ်သက်ကဝဲကိုမဆောင်ပဲဘုရားသခင်ရဲ့ဝိညာဉ်ကအသွေးဆွနဲ့မှုရှိတယ်လို့ပြောတာကဘာဖြစ်ပါသလဲ။သင်ပြောတာဖြစ်ပါတယ်။ပတ်သက်ကဝဲကိုဆောက်တဲ့သူတွေပဲဘုရားသခင်ကိုအဖေနဲ့အမေလို့ခေါ်နိုင်ပါတယ်။ပတ်သက်ကဝဲကိုမဆောက်တဲ့သူတွေဟာအဖေဘုရားသခင်လို့ခေါ်ပြီးအခြေတောင်ဆူတောင်းရင်တော့သူတို့ရဲ့စတောင်းချင်းဟာအချင်းချင်းဖြစ်သွားမှာဖြစ်ပါတယ်။သမာကျမ်းစာကအဲ့ဒီလိုတက်တည်ပြုနေပါတယ်။ဒါဆိုရင်သင်တို့ကပတ်သက်ကွဲကိုဆောက်ရှောက်ပါသလားပတ်သက်ကွဲကိုဆောက်ရှောက်ခဲ့တဲ့ဆိုတာဟာဘုရားသခင်ရဲ့တာသမီဖြစ်နိုင်တဲ့အခွင့်အနာကိုရရှိခဲ့တယ်လို့ဆိုလိုပါတယ်အဲ့ဒီလိုလူတွေကဘယ်ကိုသွားကြမှာပါလဲသာဝရကောင်းကင်မူရမြေကိုသွားကြမှာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဟာပတ်သက်ကွဲဆောက်တဲ့သူ့ရဲ့တာသမီတွေစီအပြည့်ခွင့်လို့ချင်းဂရုတော်ကိုဝေးတော်မူခဲ့ပြီးကောင်းကင်တာသမီတွေငါရဲ့တာသမီတွေငါရဲ့လူမျိုးတွေလို့ခေါ်တော်မူတဲ့အချက်ကိုတခါပြန်စဉ်းစားကြည့်တဲ့အခါကောင်းကင်မှာအပြစ်ကျွလွန်ပြီးယေမီကြီးကိုနေထုတ်ခံရတဲ့ကျွန်တော်တို့ကောင်းကင်ပြစ်သားတွေကိုအပြစ်ခွင့်လွှင်းကျေးဇူးတော်ပေးတော်မူပြီးကောင်းကင်တာသမီတွေအဖြစ်တစိုက်ခတ်ပေးတော်မူပြီးတော့ထာဝရကောင်းကင်မိုးရမြေကိုပြန်နိုင်အောင်ဘုန်းကြီးတဲ့လမ်းကိုခွင့်ပြုပေးတော်မူခဲ့တဲ့အေလိုဟင်ဘုရားသခင်အဖေဘုရားသခင်နဲ့အမေဘုရားသခင်ကိုထာဝရကျေးဇူးတည်ခြင်းဘုန်းတော်နဲ့ချီးမွမ်းခြင်းကိုပေးကြရမှာဖြစ်ပြီးဖျားသခင်အကြောင်းကိုစိတ်ကြိုက်ပူပြီးပေါ်ကြွားကြရမှာဖြစ်ပါတယ်။တမန်ကျတဲ့တမန်ရှိတဲ့အမေဖျားသခင်ကိုသင်တို့ကဘာဖြစ်လို့မယုံကြည်တာလဲ။ကောင်းကင်သားသမီးတွေဟာသတင်းစကားကိုပို့ပြီးယုံကြည်ချက်ရှိရှိနဲ့ရရရရပို့ဆောင်ခြင်းအပြင်မာရီနဲ့လမ်းကိုရှောင်းလန်းနေတဲ့သူတွေကိုအားရှိရှိလို့တော့ပေးကြရမယ်မဟုတ်ပါလား။ဒီလိုနဲ့ကျွန်တော်တို့ဟာအမအကူပြုပြင်ပြီးနားလည်မှုလောတာတွေကိုဖြည့်ရှင်းပြီးတော့အမှန်တရားကိုထုတ်ပေါ်ရမယ်မဟုတ်ပါလား။ဒီလိုလိုချင်းအားဖြင့်ဖျားသခင်ရဲ့စစ်မှန်တဲ့အမှန်တရားအလင်းကိုမှန်မှန်ကန်ကန်ဟောပြောနိုင်တဲ့ဘရင်တရားသိရဲ့အမှုထမ်းတွေဖျားသခင်ရဲ့တာသမီတွေအားလုံးဖြစ်ကြဖို့မျှော်လင့်ရင်းဒီနေ့တရားဒေသနာကိုနှီးကုပ်ချုပ်ခြင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်